မတန်ဆွမ်းသူတွေရဲ့လူငယ်မှုဘဝမှာအမိခိုကင်းစွာရည်တည်နိုင်ဖို့အတွက်လက်မှုပညာနဲ့ဆက်နွယ်တဲ့သင်တန်းတွေကိုသင်ကြားပေးလျက်ရှိပါတယ်။ဒီကြောင့်ပြေဆုံးကတော့ MCA သတင်းတော့အေးမြက်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။မတန်ဆွမ်းတွေရဲ့လူနေမှုဘဝမှာမိခိုကင်းစွာရည်တည်နိုင်မှုအတွက်လက်မှုပညာနဲ့ဆက်နွယ်တဲ့သင်တန်းတွေကိုမရန်ကုန်မြို့နယ်မင်းဓမာလန်းနဲ့ကြိုက်ဝိုင်းဖျားလန်းနောက်မှာရှိတဲ့မတန်ဆွမ်းတန်ငယ်သင်တန်းကျောင်းမှာသင်ကြားပေးနေပါတယ်။တန်ငယ်သင်တန်းကျောင်းမှာပုံမှန်သင်ကြားပေးနေတဲ့ကွန်ပျူတာသင်တန်း၊စံသသင်တန်း၊ဆက်ချုပ်သင်တန်းတွေအပြင်ပန်းကျယ်သည့်ပုံဖော်နည်းနဲ့ပန်းပွင့်ခန့်အမျိုးမျိုးပြုလုပ်သင်ကြားပေးတဲ့အခြေခံလက်မှုပညာသင်တန်းတွေကိုလည်းတိုးချဲ့သင်ကြားပေးနေတာဖြစ်ပါတယ်။ပထမဆုံးအကြိမ်အခြေခံလက်မှုပညာသင်တန်းဆင်ပွဲကိုစက်တင်ဘာ2ရက်နေ့ကကျင်းပသွားပြီးသင်တန်းသား32ယောက်ရဲ့လက်ရပစ္စည်းတွေကိုလည်းပြသသွားတာပါကျွန်တော်တို့လူမှုနယ်ဦးတည်ကဏ္ဍအနေနဲ့ကတော့လုပ်ငန်းတာဝန်ရှိရဲ့ရှိပါတယ်နော်အဲ့ဒီမှာကျွန်တော်တို့မတန်ဆန်းသူများပြန်လည်ထူထောင်ရေးလုပ်ငန်းဆိုတာလည်းလုပ်ငန်းတွေတစ်ခုပါရှိပါတယ်အဲ့တော့ကျွန်တော်တို့မတန်ဆန်းသူတွေရဲ့လုပ်ငန်းအစီအစဉ်တွေကိုကျွန်တော်တို့သူ့ကအစိုးရတွေကကျွန်တော်တို့ NGO ကိုစီစီလူလူပေါ့နော်အပူပေါင်းပြီးတော့ကျွန်တော်တို့ဒီသင်တန်းကျောင်းမှာလက်မှုပညာသင်တန်းကိုမတန်ဆွမ်းအဖွဲ့အစည်းတွေအတွက်ရည်ရွယ်ပြီးဆရာဖြစ်လက်မှုသင်တန်းလည်းပေးအပ်နေတာဖြစ်ပါတယ်။ဆရာဖြစ်သင်တန်းဆင်တွေဟာမိမိအဖွဲ့အစည်းတွေကျောင်းတွေမှာဆင့်ပွားသင်တန်းတွေပေးအပ်ရမှာဖြစ်ပါတယ်။မတန်ဆွမ်းသူတွေရဲ့အားနဲ့ထုတ်လုပ်ထားတဲ့လက်မှုပစ္စည်းတွေကိုဈေးကွက်ရောက်ရှိဖို့ကိုအဖွဲ့အစည်းတွေပူးပေါင်းပြီးဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်။ဒါကြီးမျိုးစုံပြီးတော့တဲ့ဟာကတော့သူ line တွေအများများလေးပဲသူနဲ့တက်တဲ့ line သူနဲ့ကိုက်နေတဲ့ line ကိုသူရေးကိုက်ပါတယ်အဲတော့ဒီပတ်ပတ်ပတ်ကတ်လေးတွေကိုလည်းပူပါတယ်နဲ့သူဆိုအဲ့လေးနဲ့ပဲပေါ့နော်အောင်နေကျွန်တော်တူလာပြီးတော့အားပေးတယ်အဲသူနဲ့တက်တဲ့ line ကိုအစပြုနိုင်ဖို့လည်းကျွန်တော်တို့ပစ္စည်းလေးတွေပံ့ပိုးပေးတယ်ပေါ့နော်ပြီးတော့အဲ့နေဖွင့်လာတဲ့ပစ္စည်းတွေကဈေးကွက်တင်ဖို့ကလည်းကျွန်တော်တို့ဒါလည်းဟိုစတ်လို့ရမယ်ပေါ့နော်ကျွန်တော်အစီအစဉ်တစ်ခုဖြစ်တယ်လက်ရှိဒီသင်တန်းကို City Love and Hope Foundation နဲ့မြန်မာနိုင်ငံနားမကျသူများဖွံ့ဖြိုးတိုးတက်ရေးအဖွဲ့ MDCDA တို့ပူးပေါင်းပြီးဆောင်ရွက်နေကြတာဖြစ်ပါတယ်ရှင်။